ပိုင်ချောက်အခန်းကကျွန်တော်အိမ်ပြန်ရောက်လာတော့တအိမ်လုံးဝမ်းသာကြတာပေါ့တယောက်တစ်ပေါက်နဲ့သိရင်သားတွေဝိုင်းမိကြတာနဲ့ဧကန်တဲတင်ထိုင်ပြီးကျွန်တော်ရဲ့ခရီးစဲမှာတွေးခဲ့ကြုံခဲ့ရတာတွေကိုအလုံးပြီးအောင်ပြောပြလိုက်ပါတယ်။ညစင်နာရီလောက်မှညီညီကျော်လေးရောက်လာပါတယ်။ညီညီကျော်ကကျွန်တော်ခရီးစားထွက်သွားတဲ့နေ့ကစပြီးအိမ်ကိုညတိုင်းလာပြီးကျွန်တော်စီကတဒင်ရမရာကိုမေးနေတာတဲ့။သူကလည်းကျွန်တော်အတွက်တော်တော်စိုးရိမ်နေတာလေ။ သူရဲ့လောက်ဖော်ကိုင်းပတ်ဟောင်းတောင်းသားတက်မတော်ရဲ့အစ်မတန်းကိုသူကကောင်းကောင်းသိနေရလေ။ဘလို့အုံနောက်တွေနဲ့ဘလို့မတော်တရော်တွေလောက်တဲ့တည်းဆိုတာကျွန်တော်ရရှိလာတဲ့အချိန်နီကိုလည်းသူကတန်းတော်ဖြစ်နေပါဗါတယ်။အားလုံးကညီညီနဲ့တခြားကလေး၆ယောက်အိမ်ပြန်ခွင့်ရကြမယ်ဆိုလို့ဝန်တာနေကြတာ။ဒါပေမဲ့ကျွန်တော်နဲ့ညီညီတစ်ချိန်ပဲတွဲခွင့်ရခဲ့တာရဲ့ကြားရတဲ့ညီညီအချိန်နီရဲ့ကျွန်တော်နောက်တစ်ခါထပ်သွားရဦးမယ်ဆိုတာရဲ့ကြောင့်စိတ်မကောင်းဖြစ်ချ၊စိုးရင်ချနေဖြစ်ကြရပြန်ပါမယ်။ အစိုးဆုံးကတော့ကျွန်တော်ဇနီးပေါ့သူကကျွန်တော်တောင်းသားစကန်းကိုနောက်တစ်ခေါက်ထပ်သွားမှာကိုလုံးဝလက်မခံနိုင်ဘူးတဘောမတူနိုင်ဘူးဖြစ်နေပါဗျာအေးဆေးဆေးနားဝင်အောင်ပြောပြရမှာပါပဲညီကြီးရဲ့ဇနီးခီရေးချူကတော့ပြောပြပါဗျာကိုမကိုကြီးကိုရအောင်ပြန်ခေါ်ခဲ့ပေးပါကျိုးနေနေကန်းနေနေကျမရှာကျွေးပါမယ်ညီကြီးတမီยีတနာညီကြီးကလည်းပြောပြပါပါပါကြီးဒီတစ်ခေါက်ပြန်လာရင်ပပါကိုအိမ်ပြန်ခေါ်လာခဲ့ပါ ဤညီကြောကကျွန်တော်နဲ့အေးအေးဆေးဆေးစကားပြောဖို့စောင့်နေပါဗျာ။မိသားစုဝင်တွေတယောက်ပြီးတယောက်အေးရဝင်သွားကြတော့ညီညီသမီးကြီးနဲ့တားကြီးကကျွန်တော်ပအောင်မောတက်ထိုင်ပြီးတော့ကျွန်တော်ပြောနေစုံနေတာတွေကိုနားမလဲပါမလဲနဲ့နားထောင်ရင်းငိုက်နေကြလို့အေးရတဲ့ဇွတ်သွင်းလိုက်ရပါဗျာ။အလုပ်ရှင်းသွားတော့အေကန်ထဲမှာကျွန်တော်ရဲ့ညီညီကြောရဲ့အမေရဲ့အသက်80ကျော်ပြီဖြစ်တဲ့အဖွားရဲ့ပဲကျမတော့တယ်။ကျွန်တော်တို့ညစာထမင်းကိုပကံပြားထဲမှာသမီးရောဟင်းပါပုံပေးဖို့ ကျွန်တော်ဇနီးကိုခိုင်းလိုက်ပြီတော့ဇွန်းတက်ပြီးဧကန်တဲတင်ပြောရင်းဆိုရင်းနဲ့ပဲစားလိုက်ရပါတယ်။ညီညီကျော်ကကိုမမမခမ ्या ဘလို့များဒီကောင်းတွေကိုစီယုံလိုက်တာလေဗျာ။ကျွန်တော်ဘသူ့ကိုမှမစီယုံလိုက်ရပါဘူးဗျာ။ဇလန်းကြီးကသူတို့ဖတာကားထားကြပြီတော့တဝါတပြက်နဲ့ဘာဆက်လုပ်ရမှန်းမသိဘူးဖြစ်နေကြတာ။ကျွန်တော်ကဇက်ကိုဒီလိုလေးတင်လိုက်ရင်ကောင်းမဲဆိုတဲ့အကြောင်းလေးပဲပြောပြလိုက်တာပဲရှိတာပါ။ကျွန်တော်ကဇက်သိမ်းလှနိုင်အောင်လေးနဲ့ထပ်ပက်ကလေးပြပေးလိုက်တာပဲရှိတာပါ။ တို့ပြန်ပြောပါတယ်ကျွန်တော်နဲ့ညီညီကျော်ဆက်ပြီးစကားတွေပြောပြနေကြတယ်ကျန်တဲ့သူတွေအိရာတဲဝင်သွားကြပြီမြ့အမေနဲ့အဖွာကတော့ဇွဲကောင်းကောင်းနဲ့ကျွန်တော်တို့ပြောကြဆိုကြတာတွေကိုထိုင်နားထောင်နေနေရဲ့ကျွန်တော်တို့မိကตาခေါင်းညောက်ဝေးထလို့လာမသိပါဘူးအသေးနည်းနည်းမာတယ်လို့ထင်ပါတယ်သိပ်မတော်လောက်ဘူးခဏနေရှိတယ်လို့ပြောရမယ်အဖွာကတော့အင်ကိုလာနေတာပြက်တဲ့ချိုကြီးတို့ထိုးအောင်ကြတို့အတောင်ကိုပို့တီးနေတာအမဲတွေ့နေကြဆိုတော့တန်ရောစဉ်ဖြစ်နေတာပေါ့ ညီညီโจ๋ကเจนตวานีดาตะละจอเรที่เปลี่ยนเลยมะล่ะบาตะเเ้มาเลยไม่หย่าหรอกบาล้วยามันไม่ผิดนี่ดาเดตุแลญ่นย่นไลลุนอกแท้บามาใส่ญามาใส่ลูกตียวต้อแทบปีอะตักขันเนียบีดามามะหุเตชาบอกก็อะพั้นขันเนียบีโซบีกุนีแม่ตุชายินโทหอกจอเยนี่ซอเยเน่တွေ့เกเดเดบาล้วยามันไม่ผิดนี่หรอกซอเยเปียวเดอาสีเซ็งโกนอกซงโจซาเจนี่เน่เลิฟพู่ตบอดูกเดเดตูอาสีเซ็งกะตลอดเลยซนซามาเพิ่นลุ အတက်ဆုံးပြီးလောက်ရမှာဖြစ်လို့နောက်ဆုံးစ조사ခြင်းလို့ပြောရတာတဲ့။သူတို့အစီအစဉ်တွေကလုပ်ငန်းဆာဖို့စ조사နေတော့ကျွန်တော်ရောက်လာတဲ့အတွက်အစီအစဉ်နည်းနည်းပြောင်းလဲရတယ်တဲ့။ဘာပဲဖြစ်ဖြစ်ကျွန်တော်ကိုပြောပြကြတယ်တဲ့။ညီကြီးကျော်ကသူဇော်ရဲပါဝင်တခြားလှုပ်ဖို့ခိုင်မတ်တွေနဲ့အတူဝိုင်းစင်စားဆွေးနွေးပြီးတော့ရောက်လာတဲ့အစီအစဉ်အကြောင်းကိုပြောပြပါဗါတယ်။သူတို့ရဲ့အစီအစဉ်ကကိုမမောင်ကတစ်စိမ့်ထောက်လှမ်းရေးတက်တဲ့ညှိနိုင်မယ်။ ကျွန်တော်တို့မှာတိုက်ခိုက်ကြီးကိုလေ့ကျင့်ပေးတာလူ၁၀ယောက်လောက်ရှိတယ်။အဲ့ဒီအင်အားနဲ့တောင်းသားစကန်းကိုဝင်စီးကြမယ်။ကိုမမောင်လဲကျွန်တော်တို့နဲ့အတူတူလိုက်ခဲ့ရမယ်။အဖမ်းခံနေရတဲ့သူတွေအလုံးကိုဝင်ခဲ့ကြမယ်လေ။တောင်းဝင်ရှိတဲ့သူအပြင်းရှိတဲ့သူတွေကိုဖမ်းမယ်။မဖမ်းနိုင်ရင်လဲတခါတည်းရှင်းပစ်ခဲ့မယ်။ပြီးမှအလုံးပြန်လာကြမယ်။ကျွန်တော်လဲသူပြောတာမပြီးသေးတာနဲ့ဘာမှဝင်မပြောဘဲဆက်နားထောင်နေလိုက်ပါရတယ်။ညီညီကျော်ကသူအမြဲလွှဲနေကြလွှဲရဲတဲ့ကမြေပုံချမ်းတစ်ခုကိုထုတ်ပြပါရတယ်။ မြေပုံထဲမှာဒီမာမျိုးကနေရာဟောပါရွာအဲ့ဒီကနေ KAI ဂိတ်ကိုဖြတ်ပြီးတောင်သားစခန်းကိုသွားတဲ့လမ်းပဝန်းကျင်မှာရှိတဲ့ KAI ကင်းစခန်းတွေရဲ့နေရာတောင်သားတက္ကလမ်းတွေဂိတ်တွေတောင်းကုန်းတွေအဆောင်ုံတွေဘယ်တဲမှာတော့မတွေ့နေတယ်ဆိုတာကစားလို့သူမှတ်မိတဲ့၍အသေးစိတ်ချဆွဲထားတာတွေ့ရပါတယ်အတင်းထောင်ကပင်နေရာမှာကင်းစခန်းကပင်မှာတတအများစုကပင်မှာအနေများတယ်ပင်နေရာမှာအင်အားဘလောက်ရှိနိုင်တယ်ဆိုတာကစား မောင်းပြန်တဲ့နှက်ပဲလည်းရှိမယ်ဆိုတာတွေအပါအဝင်တော်တော်လေးပြည့်ပြည့်စုံစုံဖြစ်အောင်ကြိုးစားရည်ဆွဲထားတာပဲသူကကိုမမောင်မြင်ခဲ့တွေ့ခဲ့တာနဲ့껙လွှဲတာရှိရင်လည်းပြန်ဆွဲဖြစ်ပါကျွန်တော်ကကိုหนีခဲ့ရတဲ့တဲပတ်ဝင်ချိန်ကလဲလို့ဘယ်မှရောက်ခဲ့တာမဟုတ်လို့သူ့လောက်တော့မသိပါဘူးသူဆွဲထားတဲ့မြေပုံထဲမှာကျွန်တော်ပြင်းစင်နိုင်တာဘာတစ်ခုမှမရှိပါဘူးညီညီကျော်ကမြေပုံကိုထောက်ပြရင်းဘယ်လန်းကဘယ်ချိန်ဝင်ရင်းကင်းတွေဂိတ်တွေကိုရှင်းနိုင်မယ် ဘလူပုံစံမျိုးနဲ့ဝင်ရင်ရန်သူကိုလက်အုပ်မူရအောင်ချေမှုန်းနိုင်မယ်။ပဲနေရာမှာဘလူခုခံမှုမျိုးနဲ့ုံတွေးရနိုင်နေ။သူတို့ကိုဘလူတိုက်ရင်ရနိုင်တယ်။ခေါင်းဆောင်တွေနေတဲ့ဘက်ကိုဘလူဝင်တိုက်ရင်အဆင်ပြေနိုင်တယ်။အကြီးအကဲတွေကိုပမထားတယ်ဆိုတာတွေရှင်းပြပါရတယ်။အကြီးအကဲတွေကိုကဲပြီးပြေးမယ်ဆိုရင်ဗေလန်းကပြေးရင်ရနိုင်တယ်ဆိုတာကိုမြေပုံပေါ်မှာထောက်ပြပါရတယ်။နောက်ပိုင်းရောက်တော့ကျောင်းသားစခန်းကထွက်ပြေးတဲ့55ရောက်အုပ်စုကအဲ့ဒီလမ်းကိုတုံးခဲ့ကြလို့ တောင်းသားပြေလည်လို့အမီတွင်သွားတာတွေ့ရပါတယ်။သူကကြွန့်ကျင်တာပေါ့။ ABSDF NP ရဲ့ဘဟုကောမတီဝင်ခရိုင်မူဟောင်းတယောက်လေ။ရှိတာအခိုင်းမစကမ်းမဟုတ်ပဲနောက်တန်းစကမ်းပြလို့ရုံးတွေပဲရှိတာတက်ရတာတိတ်အခက်ခဲမတွေ့နိုင်ဘူးတဲ့။ तू မသိတာတကူက तू ထွက်ပြေးလွမြောက်သွားပြီးတဲ့အချိန်ကစားပြီးလူကြီးတွေရဲ့တဲတွေပတ်ဝန်းကျင်မှာညဘက်မိုင်းထောင်ထားတာတွေကရုတ်ချင်းတူးတာတွေလုပ်ပြီးလုံခြုံရေးတင်းကျပ်တာတွေကို तू ကမသိနိုင်ဘူးလေ။ ကြတော့လေနောက်ပိုင်းရောက်မှသိရတာညီညီကျော်ကတော့တအားကိုတက်ကြွနေတာပဲသူကဆက်ပြီးပြောပြရှင်းပြပါပါတယ်စကန်းကိုဝင်စီမဲ့အဖွဲ့ကိုအစာကလေးကနှဖွဲခွဲဖွဲစီမယ်ချိန်မောင်ရဲ့အဖွဲ့ကတိုက်ပွဲဝင်နေတဲ့အချိန်မှာတန်တဲ့အဖွဲ့ကထောက်နေတဲ့အကြီးအကဲတွေကိုဝင်ခဲ့မယ်ဒီကသွမ်းမဲလူကအင်အားနဲ့တည်းဆိုတော့တက်မတော်ကကွန်မန်ဒို၁၀ယောက်လောက်အခုကြီးရောက်အောင်တောင်းနိုင်ရင်ပို့အရှင်ပြင်းမယ်ဗျအကြီးအကဲတွေကိုကယ်ပြီးရင်သူတို့တွေကတိုက်ပွဲဝင်နေတဲ့သူတွေနဲ့အင်အားဖြည့်ပြီးတိုက်ကြမယ် တခါသောက်ခွန်မဲ့လမ်းချောင်းပေါ်မှာရှိနေတဲ့ကေအီတက်ကဘယ်လမ်းချောင်းတွေကိုပိတ်ဆို့လာနိုင်နေခမန်းအင်အားဘလောက်တော့ဖြင့်ရောက်လာနိုင်တယ်။ရောက်လာပြီးပိတ်ဆို့ထားရင်ဘယ်လိုဖောက်ထွက်မလဲ။နောက်ပြီးတော့တရုတ်ပြည်ဘက်ကိုဝင်ပြေးရရင်ဘယ်နေရဘယ်ဒေသလောက်မှာတရုတ်စစ်တပ်နဲ့တွေ့ရနိုင်နေ။တရုတ်စစ်တပ်နဲ့တွေ့ရင်ဘယ်လိုပုံစံနဲ့ဖြှင့်ချင်းကြမလဲ။အဲ့ဒီအချိန်မှာဖြှင့်ချင်းရလွဲကူကအစကရေကโจတင်ပြီးတော့နဝဝတာစစ်တပ်ကတရုတ်ကိုပြောထားပေးဖို့လိုလိမ့်မယ်။တရုတ်ကပါလာတဲ့လက်နှယ်ပင်သိမ်းမှာ တိုင်းမှာမဟုတ်ဘူးတဲ့အသာရှိတဲ့ပြင်ပေါ့လေစည်စည်ရေးကြီးတစ်ခုကိုစီမံချက်ရေးဆွဲထားသလိုပုံစံမျိုးအသေးစိတ်ကလေးတွေကအသာဆက်ပြောနေပါဗာတယ်ကဒါပြောနေတာကျွန်တော်ကတော့သူပြောလိုက်တဲ့ကိစ္စတွေကိုစဉ်းစားမိရင်အုံနောက်စားနေပါဗာတယ်ပြောပြတဲ့ပုံစံကစည်စည်ရေးတစ်ခုကိုစီမံချက်ထားထားတဲ့ပုံစံမျိုးလုံးနိုင်ရင်တတော်ကိုကောင်းပါတယ်ဖြစ်လာခဲ့ရင်ပေါ့ခက်တာကဘလို့မှမဖြစ်နိုင်တဲ့ကိစ္စပဲကျွန်တော်ကိုတိုင်းက ပေတော်ခါကမှာစစ်တင်တဲ့တက်ခဲဘူးတာမဟုတ်ပါငေစင်ကကျောင်းမှာကာယချင်းရောက်ရင်စစ်ပညာရဲ့အခြေခံတွေဖြစ်တဲ့တန်းစီတာတို့ညာညိတာတို့အမှတ်စဉ်မှတ်တာတို့အ мян လျှောက်တာတို့သင်ပေးပေပေမဲ့တေတော့ကာယချင်းဆိုရင်အမဲလိနေကြလူကြီးမိတ်ဆွေတချို့နဲ့သုံးလေးချိန်လောက်မိုးကုတ်တက်တဲ့ကလန်ဘတ်ကိုအမဲပြစ်လိုက်ခဲ့ဖို့ပြီးမြောက်ကလေးချိတ်ကလေးဖြစ်ခဲ့ဘူးလို့တနတ်ကျောင်းတော့တိမီခေါင်မီရှိပါရဲ့တကယ်တမ်းကျတော့တနတ်တလက်ကိုကြီးစံထွန့်ယုံလောက်ပဲဖြစ်တတ်တာ လက်တွေတိုက်ပွဲဝင်ဖို့ဆိုတာဘလို့မှမဖြစ်နိုင်တဲ့ကိစ္စပဲနောက်ပြီးလူ၁၀ရောက်လောက်တဲ့အချိန်တိုတိုအတွင်းမှာစကန်းကြီးတစ်ခုကိုဝင်စီးဖို့ဆိုတာကတတော်ကိုကျွမ်းကျင်တဲ့သူတွေကဝင်စီးရမယ့်စကန်းလိုမျိုးပုံစံတူဆောက်ပြီးအချိန်ချင်းလေးချိန်ထားမှဖြစ်နိုင်မယ့်ကိစ္စစစ်တပ်ကကွန်မန်ဒို၁၀ရောက်လောက်ထည့်ပြီးပုံလို့တောင်မဖြစ်နိုင်သေးတဲ့ဘလို့မှဖြစ်နိုင်စရာအကြောင်းမရှိတဲ့ကိစ္စပဲစဉ်းစားကြည့်လေတော်ထဲမှာသံပုံးချင်းတိုက်ကြမယ့်ကိစ္စစစ်တပ်ကကူတိုက်ပေးရမယ်ဆိုတော့ဘယ်လိုလှုပ်ဖြစ်နိုင်ပါမလဲ နောက်တစ်ခုရှိတာကကျောင်းသားကလူရင်ရနေလို့လက်နဲ့အင်ရနေလို့အငိုင်းပြီလို့တိုက်လိုက်နိုင်ပြီပဲထားပါတော့ GIN နေမီတဲမှာ GIN တက်တွေကိုဖောက်ထွက်ဖို့ဆိုတာတိတ်ကိုစိတ်ကျူးရင်ဆံလွန်ပါတယ်ကျောင်းသားတက်မှာတီဝိုင်းရှိတဲ့ညာကတနက်စဲကြလို့ဖောက်တာတော့ချက်ချင်းဆိုသလိုတက်စိတ်တက်စိတ်ရောက်လာတာတိုက်ပွဲဖြစ်နေတဲ့အတန်ကြားရင်ကျောင်းသားစကန်ဘက်ကိုဖက်ပေါင်းဆောင်ကနေတက်ရင်ဘယ်လောက်နဲ့များဝင်လာကြမလဲမသိနိုင်ပါဘူး New Camp ဆိုတာက သူတို့ရဲ့အခါမှာဌာနချုပ်ကြီးလေဂိုင်အိုကဥက္ကဋ္ဌဥပရာန်ဆိုင်တို့အတွင်ရေမှုဦးဆောင်ခါရတို့ဂိုင်အီကဘူဂျုံဇော်မိုင်းတို့စကခန့်ချရုံးထိုင်နေနေရသူတို့ဌာနချုပ်ရဲ့အနားမှာတိုက်ပွဲဖြစ်လာရင်ဒီအတိုင်းကြည့်နေကြပါမလားတိုက်ပွဲဖြစ်လာရင်လူရင်အားလက်နက်အင်အားအကုန်သုံးပြီးတော့ဝိုင်းတိုက်ကြမှာခွေးတကောင်ကြောင်တစ်မိတော်မှလွတ်မှာမဟုတ်ပါဘူးသူတို့နဲ့ကြိုးတင်းညီနိုင်ထားဖို့ဆိုတာကလည်းဘလို့မှမဖြစ်နိုင်တဲ့ကိစ္စ ဒီကခဲတွေကြဲတဲ့ကလှလာပြီပဲထားပါတော့အလုံးပါလူ၈၀တရာလောက် ਨੇ ပြန်လာရရင်ဘာစီနင်းမစီစဉ်နိုင်မှာမဟုတ်ပါဘူးဘာစီနင်းမှာလည်းမရှိဘူးချီလင်းပဲသွားကြာလာကြာရမှာဒီလူအုပ်ကြီးကဘယ်လမ်းကနေဘယ်လောက်မြန်နှုတ်နေပြေးနိုင်မှာမဟုတ်လို့လဲတရုတ်ပြည်ဘက်ကမထွက်နိုင် ਵੇਂ မြန်မာနိုင်ငံဘက်ကပဲအုပ်လိုက်ပြန်ပြေးလာရင်တောင်ဘလို့မလွတ်ကုန်နိုင်ဒေါ်လန်ခရီးကခရီးရှီကြီးလမ်းတစ်ချောက်လုံးကကချင်းနေမြေကီအိုင်နေမြေ တရားရထားတဲ့သူတွေအာဟာရပြတ်နေတဲ့သူတွေကျန်းမာရေးမကောင်းတဲ့သူတွေအများစုပါဝင်တဲ့လူအုပ်ကြီးဘယ်လိုစခန်းသွားကြမှာလဲလမ်းတစ်လျှောက်လုံးမှာစစ်တပ်နဲ့ KIA ရဲ့ရှေ့တန်းစခန်းတွေွားရှိနေအောင်ပါမိုင်းခွင်းတွေကလည်းရှိအောင်ပါတည်တည်ချာချာစဉ်းစားကြည့်လေတည်တည်ချာချာကိုမဖြစ်နိုင်လေးပါပဲသွားခဲ့မယ်သူတွေကပါတခုမှထေချလေးချင်းထတာမဟုတ်ပါအဓိကအကျဆုံးကတိုက်ပွဲဝင်ကြတဲ့သူတွေအတွက်တိုက်ပွဲဝင်လက်နက်တွေဖေကားရမှာလေ ဒီလောက်တွဲကြည့်နိုင်တာတော့နိုင်ငံသားကရုပ်ရှင်တွေကြည့်တာလို့တွဲကြည့်လို့ရတာဒီလိုအခက်အခဲတွေမဖြစ်နိုင်တဲ့အကြောင်းတွေပြောပြနေတာကိုညီညီကျော်ကလက်မချော်သေးပါဘူးသူကလူအုပ်ကြီးနဲ့ခရီးသွားစရာမလိုတဲ့ဤဆိုပြီးနောက်တစ်ခู่ထပ်ပြောလာပြန်ပါတယ်သူတို့အုပ်စုကစကမ်းကိုရအောင်သိမ့်မယ်အလုံးကိုထိ ंच ောင်းနိုင်အောင်ကြိုးစားမယ်ပြီးရင်ပြည်တွင်းကိုပြန်မလာတော့ဘူး KAI နဲ့ရအောင်ညှိနှိုင်းမယ်အဲ့ဒီစကမ်းမှပဲဆက်နေမယ်တော်လှန်ရေးဆက်လုပ်မယ်ဗျာ ညီညီနဲ့ဆိုရင် KIE နဲ့တန်းနှိလိုလုံးဝကျနိုင်နေတယ်။ဘာဖြစ်လို့လဲဆိုတော့ညီညီကကချင်းထောင်းလိုင်းရေးတွေကချင်းအရာရှိတွေကိုအင်္ဂလိပ်စာသင်ပေးနေခဲ့ဘူးတဲ့။ KIE ရုပ်ကတာဥပဒေဆိုင်ရာတောင်းညီညီကိုနိုင်ငံရေးစာုပ်တွေဘာသာပြန်ခိုင်းနေတာ။ကဲကောင်းပါပြီဗျာ။တိုက်လို့ခိုက်လို့ပြီးရင်ကိုညီညီကျော်တို့ကတောင်းလိုင်းရေးဆက်လုပ်နေကြပြီးတော့စစ်တပ်ကထည့်ပေးလိုက်ပါလို့ခမရပြောလိုက်လို့ပါလာတဲ့ကွန်မန်ဒို၁00ယောက်ကိုကြာတော့ခမရတို့နောက်တက်လာမယ့်ចောင်းသားတပ်မတော်ကပါလို့ကြာမှလဲ။ ကျနော်တော့တော်တော်စဉ်းစားရကြက်နေပါဗျာ။ဖိတ်ကူးရင်လူကတော့အတော်ကောင်းပါတယ်။လက်တွေလှုပ်ခိုက်မှုကြတော့ရုပ်ရှင်ဆန်နေတယ်။ဝတ္ထုဇာတ်လမ်းဆန်နေတာကိုရိုးရိုးသားသားကြည့်လာရတယ်ဆိုတော့ဝန်ခံရပါမယ်။ဇာတ်ပြောစရာဇာကားကအပြောက်နေပါဗျာ။အဲ့ဒီအချိန်မှာကျွန်တော်တို့ပြောကြားဆိုကြတိုင်ပင်ကြတာတွေကိုတစ်ချိန်လုံးထိုင်ပြီးနားထောင်နေတဲ့အမေကဇာကားဝင်ပြောပါဗျာ။မောင်မောင်တို့မောင်ညီညီတို့အခုမင်းတို့ကဂျိန်းစပုန်းဇာကားရိုက်ကြမလို့လား။ ဒါမှမဟုတ်ရမ်ဘိုစကားရိုက်ကြမလို့လားမင်းတို့ကကိုကိုကိုမင်းသားတွေများမှတ်နေသလားမင်းတို့ကိုဘယ်သူကအကူညီပေးမှလဲအဆိုရကကူညီမှလားတမတော်ကကူညီမှလားမင်းတို့ကိုလိုအပ်သလိုသုံးပါဆိုပြီးကွန်မန်ဒိုတွေဘယ်သူကထည့်ပေးမှလဲမင်းတို့လက်ထဲကိုတာနတ်တွေလက်ပြုံတွေဘယ်သူကထည့်ပေးမှလဲပေးရမယ့်လူကမင်းတို့ကိုဘယ်လိုညီချင်းမှုနဲ့ပေးရမှာလဲဗာပဲပြောပြောတိုင်းပြည်အုပ်ချုပ်နေတဲ့အဆိုရကိုညီမျိုးစုံနဲ့ဒုက္ခတွေပြီးခဲ့ကြပြီးတော့မှတောကိုသွားတဲ့သူတွေအတွက် တဲ့တက်ကိုတိုက်ခိုက်တက်ပြဖို့လက်နက်င်နေကြတဲ့သူတွေတို့ကအနှိနှာခံပြီးကိုယ်စေးကြီးလုပေးဖို့မင်းတို့ကတောင်းဆိုကြမှာလာနည်းနည်းလေးကိုကျင်းစာပြီးတို့ဘက်ကနေစဉ်းစားကြည့်စမ်းပါဦးမင်းတို့အခုလောလောလလတ်နေရတာကိုပဲအစိုးရကိုကျေးဇူးတင်ရမှာမင်းတို့တွေလက်ရှိဘဝကနေလွတ်ထွက်မသွားကြပါနဲ့စိတ်ကူးမယဉ်ကြပါနဲ့လက်တွေ့အခြေအနေမှာကိုကဘာလဲဘယ်တော့လုပေးနိုင်မလဲဘယ်တော့လုံခြုံဝင်ရှိမလဲဆိုတာကိုမှန်မှန်ကန်ကန်တွေးခေါ်ပြီးလွတ်ကြစမ်းပါကိုကိုကပုံမတွေးကြနဲ့လက်တွေ့စံကြစမ်းပါ လူပြောလိုက်ပါတယ်။ညီညီကျော်ကမဟုတ်ပါဘူးမီးကျွန်တော်တို့ကဒီဖွဲစည်းစားတင်ဖွဲစည်းကလေးကပါလာခဲ့ကြတဲ့သူတွေပါ။တော်တွေမှာနေတော့ကလေကျွန်တော်ကဗဟုကောမတီဝင်တစ်ယောက်ဖြစ်ခဲ့တယ်။အခုပြည်ထနာတွေလည်းဖြစ်ရောတော်တွေကထွက်ပြေးပြီးမြို့ပေါ်ဘေးခင်းရံမှာလာထိုင်နေတာ။ကျွန်တော်လည်းအောင်ကလူငယ်တွေအွတ်ကျန်ခဲ့တဲ့ကလေးတွေအွတ်တာဝန်ရှိပါတယ်။သူတို့ကိုပြစ်ထားခဲ့ရတာလေ။ကျွန်တော်ပြေးပြခဲ့တဲ့အကြောင်းရင်းကအားလုံးကိုကယ်နိုင်လိမ့်မယ်ထင်လို့ထွက်ပြေးခဲ့တာ။ သူတို့ကကျွန်တော့်မှာတာဝန်ရှိတယ်လို့အမြင်ခံစားနေရတာ။အဲ့ဒီတော့သူတို့တွေလොမြောက်ရလොမြောက်ကြအောင်တော့ကျွန်တော်ကဘာလို့ပြီးနိုင်မလဲ။ဘာလို့ပြီးရမလဲဆိုတာအမြင်စင်းစားနေမိတာပါ။ဒါပေမဲ့ကျွန်တော်ရဲ့လက်ရှိအခြေအနေကတော့ဘာမှလှုပ်လို့ကြိုင်လို့မရဘူးဖြစ်နေတယ်။အခုကိုမောင်မောင်ကနေတဲ့ဆင်အစိုးရထောင်လည်ကြီးကိုအခုညီတောင်းရင်ရနိုင်မယ်လို့ကျွန်တော်တို့အစင်းစားမိတာပဲ။သူတို့ကလှုပ်ပြီးကျင်တဲ့စိတ်ကလေး၊ကုညီပြီးကျင်တဲ့စိတ်ကလေးဝင်သွားဖို့တစ်ချက်ပဲလိုပါတယ်။ တော်လှန်ရေးကတည်းကလှုပ်ချနေဆိုရင်မဖြစ်နိုင်တာဘာမှမရှိပါဘူး။ကျွန်တော် ABSDF ကိုစစ်ကျင်ရတာမဟုတ်ပါဘူး။ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ဒီကောင်းတွေလက်ထဲမှာ ABSDF ကပျက်စီးသွားပြီ။ဒီကောင်းတွေလုံနေကြတဲ့အလုပ်တွေဟာတော်လှန်ရေးလည်းမဟုတ်ဘူး။လူတက်နေတာတက်တက်ပဲ။ကျွန်တော်မတိပဲလွတ်သွားလို့သတင်းပေါက်သွားလို့သူတို့လှုပ်ရအချိန်ခဏလေးကြာသွားပြီမဲ့စိတ်မချရပါဘူး။ကျွန်တော်ကဒီသတင်းတွေကိုမျိုးပေါ်ရောက်အောင်နဲ့နောက်ထပ်ပြီးတောခုတ်လာမယ့်သူတွေကိုတားနိုင်ဖို့အတွက်အလင်းဝင်ခဲ့ရတာပါ။ ကျွန်တော်စကန်းကထွက်ပြေးခဲ့ပြီးတော့တရုတ်ပြည်ထဲမှာခိုကැနေရင်းနဲ့မျိုးဘော်ကအဆက်အသွယ်လှုပ်ဖို့ကြိုးစားခဲ့ပါသေးတယ်။နောက်ကျွန်တော်ရနေဖြစ်တဲ့ပတာလင်ပမောက္ခရိုင်းမှအပန်းခံထားရတဲ့သူတွေကိုကယ်ဖို့စဉ်းစားခဲ့ပါသေးတယ်။ကျွန်တော်စကန်းလေးကိုတယောက်တည်းဝင်နိုင်ပါတယ်။အချိုအဆောင်းစီကနေတနက်ရအောင်ယူနိုင်ရင်ကင်မလဲခင်လောက်เสียရှိတာလုံနိုင်ပါတယ်။ဒါပေမဲ့မျိုးဝင်းတို့အောင်းနိုင်တို့လက်ချက်ကြောင့်လမ်းအောင်ကောင်းကောင်းမရှောင်နိုင်တော့လို့လက်လျှော့ခဲ့ရတာပါ။ဒီတော့ဒီကောင်တွေလက်ထဲကခေါင်းတောင်းအလံကိုပြန်သိမ်းရမယ်။ ကျွန်တော်တို့လက်ထဲခွထောင်းလံပြန်မရရင်တော့ဒီကောင်းတွေလက်ထဲမှာခွထောင်းလံမရှိစေရဘူးလို့ပြန်ပြောလာပါတယ်။အမေကအေးလေမင်းပြောနေတာတွေကမင်းထင်တာတွေမင်းဖြစ်ချင်တာတွေလေ။ဒါတွေကိုကြည်စဉ်းစားမနေနဲ့။လက်ရှိအချိန်မှာဖြစ်နေတာကိုပဲစဉ်းစား။အခုနကမင်းပြောတယ်လို့ကလေးတွေအထောက်အဝန်ရှိတယ်ဆိုတဲ့အတွေ့အကြွပ်ကမင်းထွက်ပြေးလာပြီးအလဲမဝင်ခင်ကစဉ်းစားရမှာ။အခုအလဲဝင်ပြီးမှဟူဟာတီးဟာတွေရှောက်လို့နေလို့ကတော့ အမေအဆိုးရွားဘက်ကနေစဉ်းစားကြည့်တယ်။မင်းတို့ကိုဖမ်းထိန်ထားမှဖမ်းချုပ်ထားမှဖြစ်တော့မှာ။ဒီတော့ဘာပဲဖြစ်ဖြစ်ကိုလှုပ်ချင်တာကိုပြပြပြင်းပြင်းစဉ်းစားပြင်းစင်ပြီးတော့ဖြစ်နိုင်မှာလို့ကို့အတွက်အန်တီရမဖြစ်စေနဲ့။လက်ရှိအနေသားအရအမေအမြင်ကိုပြောရရင်နဝတာအဆိုးရွားကလည်းမင်းတို့ဘက်ကမဟုတ်ဘူး။ GAI ကလည်းမင်းတို့ဘက်မှာမရှိဘူး။ APSD ကဘဟုကလည်းရှိပါတယ်။တို့တို့လူတွေဘက်ကပဲတို့တို့ရဲကြမှာ။နောက်ထပ်ပြောနိုင်တာက NLD ပါတီဝင်ဒီမိုကရေစီဘက်တော်သားတွေပါဆိုတဲ့သူတွေကလည်းမင်းတို့ကိုအကောင်မြေမှာမဟုတ်တာသိကြတယ်။ဘာဖြစ်လို့လဲဆိုတော့မင်းတို့ကြည်လေ။ဒီလောက်အခြေအနေတွေဆူဆူဝါးဝါးဖြစ်ပြီးတော့လူတွေအများကြီးတက်နေကြတာကိုတော့မှ NLD အပါအဝင်ဘယ်ဒီမိုကရေစီဘက်တော်သားပါဆိုတဲ့သူတို့ရောကအပြစ်တင်နေစကားတခွန်းပြောခဲ့လို့လေ။မဟုတ်တာတွေမလုံးမီးဖို့တတိပေးတဲ့ဇာတ်လေးတခွန်းတော့မှပြောတန်ချားရလို့လား။အားလုံးရင်ကုန်တော့ပိတ်နေကြတာမဟုတ်လား။အဲ့ဒီတော့မင်းတို့မှအားကိုးစရာဘာတစ်ခုမှမရှိဘူးဆိုတာကိုသဘောပေါက်ကြ မင်းတို့မှာဘာသူမှမရှိပဲနဲ့မင်းတို့မလုပ်နိုင်မလဲဆိုတာကိုစဉ်းစားရိုးရိုးတတစဉ်းစားသွေးမပူနဲ့သွေးမဆူနဲ့ပြက်တနာကိုဖြေရှင်းဖို့ပဲစိတ်ကူးစဉ်းစားတိုင်းပြီးအကောင်းဆုံးဖြစ်နိုင်မယ့်ဟာကိုလှုပ်ကြအမိပြောတာကမင်းတို့အနေနဲ့ဖြစ်ပြီးတဲ့ကိစ္စတွေအတွက်မနာကြီးရဘူးစိတ်မဆိုးရဘူးလို့ပြောနေတာမဟုတ်ဘူးမင်းတို့စိတ်ဆိုးကြနာကြီးကြပြီးရင်ပြက်တနာကိုဖြေရှင်းကြကလေစားတော့မရှိကြနဲ့မောင်ညီညီကြော့ကိုအမိအထူးပြောချင်တာက ဒုက္ခရောက်နေတဲ့ကလေးတွေအတွက်မင်းမတာဝန်မကင်းဘူးလို့ခံစားရရယ်ဆိုတာမှန်နေ။ဒါပေမဲ့တာဝန်မကင်းတဲ့သူကမင်းတယောက်တည်းမဟုတ်ဘူး။ဒီကောင်တွေလက်ထဲမှာ ABSDF ဆိုတဲ့နမည်မရှိဘူးကလည်းမင်းတယောက်တည်းရတာဝန်မဟုတ်ဘူး။မင်းလုံနိုင်တာရှိရင်မင်းအနည်းမဝင်ခင်ငါလောက်ရမှာ။လက်ရှိအနေသားကမင်းကအလင်းဝင်ထားပြီးဘာမှတရားမဝင်တဲ့အလုပ်တွေလုပ်ခွင့်မရှိတော့ဘူး။အဲ့ဒီတော့တရားတာဝန်ရှိတဲ့သူတွေအများကြီးသူတို့လောက်ကြပါလိမ့်မယ်။မင်းတနေတည်ဖြင့်မင်းလောက်ခဲ့ပြီပြေပဲ။ အမေတာမမောင့်ကိုမင်းလာပြောပြခဲ့လို့လေ။သူကကလေးတွေအတွက်လှုပ်တဲ့လှုပ်ထိုက်တာ၊သူလုံးနိုင်တာလှုပ်ပြီးနေတယ်လေ။ဒါဟာမင်းကိုယ်တိုင်လုထတာနဲ့အတူတူပဲပေါ့။မင်းတာဝန်ကျိပါရယ်။ဘာမှစိတ်ထဲမှာမထားနဲ့။ကိုဖြစ်ရှင်နိုင်တယ်လှုပ်လို့ဖြစ်တာမှမဟုတ်တာ။အမေတို့ကတော့စူတောင်းပြတာပဲတတ်နိုင်တယ်။ကဲအမေဖျားရှိခိုးလိုက်အောင်မေ။လို့ပြောပြီးကျွန်တော်တို့ရဲ့အခါဝိုင်းကထွက်သွားခဲ့ပါရဲ့။အဖွားကလည်းထိုင်နာတော့နေရတာကထားလာပြီးတော့ကျွန်တော်ကိုမျက်ဆောင်တစ်ချက်ထိုးကြည့်လိုက်ရင် ကတည်းကမင်းတို့ကလူသွားကောင်တိတ်လို့ချင်နေရတာလားကိုကိုကိုဆလိုင်းမင်းသားတွေများမှတ်နေတာလားလှုပ်လိုက်ကြတဲ့တောင်းလှန်ကြီးတေးတဲ့ကောင်ကသေးပြီးအဖန်းခံရတဲ့ကောင်ကလည်းအဖန်းခံနေရပြီးဒါတော့စစ်တန်းနဲ့မတိုက်ရသေးဘူးမင်းတို့သပုံးထားတာအရှင်ချင်းတက်နေကြတာပဲငါမောင်တယောက်လဲဒီလိုပဲဂျုံခဲရတာပဲငါကတော့တောကိုသွားဆိုလုံးလုံးမကြိုက်ဘူးအခုလဲမင်းတို့ကသွားလောက်ကြအောင်မှာပေါ့ဟုတ်လားငါတို့မှဖြစ်အိမ်ကနေမျှော်ရင်းနဲ့စိတ်မောနေရတာ လောက်လောက်မင်းတို့ကြိုက်တာလောက်ငါတို့ကိုထည့်စဉ်းစားမနေကြနဲ့လူဒေါသတကြီးပြောပြီးအိမ်ရဲဝင်သွားပါတယ်ကျွန်တော်နဲ့ညီညီကျော်ကိုအမေကစဉ်းစားစရာတွေအများကြီးပြီးသွားတာပဲညီညီကျော်ကတော့ဘာပဲဖြစ်ဖြစ်ကိုမောင်မောင်ရာကျွန်တော်ပြောတဲ့အစီအစဉ်ကိုခမားထောက်လှမ်းရင်းနဲ့တွေ့တဲ့ချိန်မှာတင်းပြားကြည်စမ်းမှာတကယ်လို့သူတို့ကဒီလိုမလုပ်နဲ့ဟောဒီလိုလုပ်ဆိုပြီးတခြားအစီအစဉ်တခုခုချပြလာရင်လဲကျွန်တော်တို့အတွက်အမျက်ပေါ့ပြားအမေပြောသလိုတော့လည်းဟုတ်ပါတယ် တော်ဝင်ရှိတဲ့သူကကျွန်တော်တောင်ထဲတော့မဟုတ်ပါဘူးအမေပြောလိုက်တော့မှပဲကျွန်တော်စိတ်ကိုကျွန်တော်ဖြည့်သိမ့်လို့ရသွားတော့တာပဲကျွန်တော်ကကလေးတွေကိုတော်ထဲမှာထာခေရတာကိုကိုလိုက်ပြကိုမလုံးဖြစ်နေတာထောင်ထဲကကလေးတွေရောဖမ်းမခံရတဲ့ကလေးတွေအတွက်ရောစဉ်းစားမိတိုင်းစိတ်ပူနေရတာအမေပြောသလိုပဲခမည်းကူလာပြောပြီလို့ဒီလောက်အချိန်လေးတိုးတက်လာပြီသူတို့တရွေလုံးမြောက်ဖို့လန်းစားကလေးမြင်ရတာကကျွန်တော်အတွက်အာတက်เสียပါအနည်းဆုံးတော့ညတွေမှာဖြောင်းဖြောင်းအိပ်လို့ရသွားတာပေါ့ ပါမိမေကျွန်တော်စိတ်ကမရဘူးဗျာလုံနိုင်တာရှင်ကိုတိုင်လုံလိုက်ရှင်တာကျွန်တော်ကိုတိုင်ကိုဒီကောင်းတွေကိုသွားတိုက်ပြချင်တာအေးလေတောင်းဝမေနေတတ်တဲ့သူမဟုတ်တော့လေစိတ်တော်ကရောက်เสียအခြေနေပေါ့တောင်းဝမေနေတတ်တဲ့အန်တီကလူတွေကိုတော့အံ့ဩမိပါတယ်ဒီလိုလူတွေအဆုလိုက်ပြုံလိုက်တက်နေကြတဲ့ကိစ္စမျိုးပြည်တော်စုနေချင်းမှာလူသတ်ပွဲလှုပ်ကြတဲ့ကိစ္စမျိုးကိုပြောတင်တဲ့ကိစ္စလို့မထင်လို့မပြောကြတာလားသူတို့လို့ဒီမိုကရေစီဘက်တော်သားဆိုတဲ့လူတွေက လူသက်နေတာဖိれれုんん့လိれれုーーまま့မပြောကြတာလားဒါဆိုရင်တော့မင်းเสียရရှိလာပြီအဖမ်းစီအငင်းစဲခံနေရတဲ့သူတွေအတက်ခံရတဲ့သူတွေကရောသူတို့ချင်းချင်းတွေပဲမဟုတ်ဘူးလားသူတို့လိုဒီမိုကရေစီဘက်တော်သားတွေပါလို့ဆိုတဲ့သူတွေပဲမဟုတ်ဘူးလားအတက်ခံနေရတဲ့သူတွေကိုဒီမိုကရေစီဘက်တော်သားတွေလို့အသိမမှတ်ဘူးလို့လားကိုယ်ကချင်းချင်းလို့မတတ်မှတ်လို့လားကို့လူမဟုတ်ရင်တက်တာဘာမှမဖြစ်ဘူးလားအပြစ်မဖြစ်ဘူးလားတတော်ခံပြင်းစရာကောင်းတဲ့ကိစ္စပါပဲ ညီညီကြကျွန်တော်အင်ကပြန်သွားတော့မနက်9:00ထိုးနေပါပြီ။အဲ့ဒီတော့မှပဲအချိန်စိတ်ပောလာလို့အရာတွေဝင်လိုက်ပါတယ်။24ရက်2လ1292ရက်နေ့မနက်07:00လောက်မှကျွန်တော်ဇနီးကဧည့်သည်တယောက်လာမင်းနေတဲ့ဆိုပြီးလာလို့လှွှတ်တွေးလိုက်တော့ထောက်လိုက်တဲ့ကတက်ချက်ကြီးချော်ချော်ဖြစ်နေပါဗျ။သူကဘိုးကြီးမြင့်တော်ကခမည်းနေတွေ့ရှင်နေတာအခုချက်ချင်းလိုက်ခဲ့ပါ။ဘိုးကြီးကခမည်းပြောင်းရောက်ထင်းခေါ်ခဲ့ဖို့မှာထားတာ။မနေ့ကခမည်းပြောင်းရောက်တာသိတယ်။ မီတာစုနဲ့တွေ့ပါစေဦးဆိုပြီးကျွန်တော်လာမခေါ်တာညီညီကျော်ကကျွန်တော်တို့ထပ်ဥသွားတာပေါ့အဲသူတို့လည်းအတင်းဆောင်နေကြတာပဲဒါနဲ့ခက်သောသောကလေးရေးချပြီးတော့တက်တက်ကြီးကြော်ကြော်ရဲ့ဆိုင်ကနောက်ကထိုင်ပြီးကျောင်းရဲ့အရှိတောင်တောင်မှာထောက်လှမ်းရေးတိယုံကိုလိုက်သွားခဲ့ပါတယ်တက်ကူရောက်တာနဲ့ဘူကြီးမြင့်ထုံကိုသူရောက်ကနေမှသွားတွေ့ရပါတယ်ဘူကြီးမြင့်ထုံနဲ့တွေ့ရတာအေးစေးပါပဲသူကကျွန်တော်ကိုရင်းရင်းနှီးနှီးဆက်ဆံပြီးကောင်းကောင်းမွန်မွန်စကားပြောပါတယ် ဒီလိုပြောရတာကဘာပဲဖြစ်ဖြစ်လက်ရှိအချိန်မှာကျွန်တော်ကတဘုံနဲ့ဆက်သွယ်ခဲ့တဲ့လူလေးပြတဘုံစကန်းကိုတွေ့ခဲ့တယ်လို့အလို့ကြောင့်ရောက်ခဲ့ပါတယ်။ဘာကြောင့်ရောက်ခဲ့ပါတယ်ဆိုတာကတော့တရားရုံးမှာရှင်းလို့ရတယ်ပဲထား။ဥပဒေရှုတော်ကနေကြည့်ရင်ကျွန်တော်ကတန်တရားတရားခံတယောက်ပဲလေ။အဲဒါကြောင့်ကျွန်တော်ကိုကောင်းကောင်းမွန်မွန်ဆက်ဆံတာကိုအထူးတလည်ရေးပြရတာပေါ့။ဗိုလ်ကြီးမြင့်ထော်ကကျွန်တော့်ရဲ့ခကြီးစင်တွေ့ကြုံကိုအကြံဖြစ်မိမြဏကိုနိုင်ယူဝက်တော့အောင်ပြလိုက်ရပါတယ်။ ကျွန်တော်ကလည်းမချွေးမချံပဲပြောပြလိုက်ပါတယ်။ကလေးတွေကမိဘတွေတန်းကိုရေးပေးလိုက်တဲ့စာ၆စောင်ကိုလည်းထုတ်ပြလိုက်ပါတယ်။စာတွေကိုတော့ဗูကြီးကတုတ်တမှုကိုပြချင်လို့ခဏပေးထားပါဆိုပြီးယူထားလိုက်ပါတယ်။ပြီးတော့မှတက်ချက်ကြီးတကျော်ကိုစစ်စစ်ရေးလုံမဲ့တက်ချက်ကြီးကိုခေါ်ခိုင်းလိုက်ပါတယ်။ကျွန်တော်ကအဲ့ဒီတက်ချက်ကြီးလက်ထဲအပ်လိုက်ပါတယ်။ပြီးတော့ဗูကြီးမြင့်ထွန်ကကျွန်တော်ကိုမှာလိုက်ပါတယ်။ကိုမမခမရရဲ့ခကြီးစင်နဲ့ပတ်သက်ပြီး အလုံးကိုမချွတ်မထန်အသေးစိတ်ပြောပြပါအချိန်တိုင်းကြီးတွေနေရာဒေသတွေပြောခဲ့ကြတဲ့ဇာတ်ကားတွေနေမြီအချင်းတွေကအစတိတိကျကျအချိန်ယူစဉ်းစားပြီးတိတိကျကျပြောပြတာကိုကျွန်တော်လိုချင်တယ်ဗျာခမည်းတော်တွေ့ခဲ့တဲ့လူတွေရဲ့ပုံမှန်ထ ran တွေကအစပြောပြပေးပါနောက်တစ်ဆက်တည်းစစ်စစ်ရေးလုံးမဲ့တိကျကြီးကိုလည်းဆရာကြီးစိတ်ရှိရှိထားပြီးသူပြောသည်များအကုန်မှတ်တမ်းတင်ထားပေးပါခမည်းမီးရှင်းလားရှင်နောက်မှမင်းသူပြောရှင်းနာကောင်အောင်တာပြောပါစေ သို့ပ <can be> <out> <laughs> nah sur ြမလ er ိုက <ized> ်ပါတယ်ကျွန SU ်တော်တို့နှစ်ယောက်အခန်းတစ်ခန်းထဲမှာထိုင်ပြီးအေးစိစိအလုပ်လုပ်ကြရပါတယ်ကျွန်တော်ကပါစက်ကပြောပါတယ်တက်တက်ကြီးကလည်ရင်းနေရေပေါ့ဆက်တနေ hari လောက်ကစပြီးစစ်ကြောကြီးလှုပ်လိုက်တာတနေ့ထို့တော့တက်တက်ကြီးကထမင်းစားမင်းဆိုပြီးနားပါတယ်ကျွန်တော်ကတော့တက်အပြင်ဘက်ထွက်ပြီးတော့တက်အရှေ့ဘက်မှာရှိတဲ့အမှတ်၃ရေစခန်းရှိကရပီဆိုင်မှာပဲနံပြားနဲ့ရပီတောက်ပြီးနေလဲစာကိုဖြည့်ရှင်းလိုက်ပါတယ်နေလဲနှစ်နာရီမှာစစ်ကြောကြီးပြန်စားပါတယ် နေ <rium> ့ဒီပိုင်း9နာရီလောက်ရောက်တော့တောင်းသားဆက်ကံမျိုးဝင်တဲမှာညီညီနဲ့ကျွန်တော်တွေ့တဲ့အပိုင်းတီးပဲရောက်သေးတယ်။စစ်ချက်ရေးရတဲ့တက်ချက်ကြီးလဲညည်းอยู่ရရော။ဒါတော့ तू ကစိတ်ရမေးရတာမရှိသေးဘူး။ကျွန်တော်ပြောတာတွေကိုလက်ရေးနေရတာ။ तू ကလက်ညောင်းလို့တဲ့။သူ့အနေနဲ့တစ်ခါမှဒီလောက်ရှိရှိဝေဝေမရေးဘူးဘူးတဲ့။ကျွန်တော်ကနောက်ထပ်အမကြီးရေးရအောင်ပါနော်ဆရာကြီးဆိုတော့ तू ကဟာဗျာဒီကနေ့မပြီးနိုင်ပဲနဲ့တော့ဆက်မရေးတော့ဘူး။မနေ့ကမှစက်ရအောင်ဗျာ။ နာပေါ်ကြီးကိုသွားတင်ပြလိုက်အောင်ပဲခမယာခနာဆောက်လို့ပြောပြီးထ ắt ထွက်သွားပါတယ်ကျွန်တော်ကလည်းမမျက်မိတည်းရွတော့မချွင်းမချန်မလိမ့်မညာပဲပြောပြလိုက်တာပဲတကယ်မမှတ်မိတာလေးတွေမမှတ်မိတဲ့နယ်လေးတွေကိုတော့တိုင်ခဲมาပေါ့ကျွန်တော်မှဘာမှမယူသားတဲ့စိတ်မရှိပါဘူးဒါပေမဲ့တချို့ဟာတွေကြတော့ဘာမှအကျိုးမရှိပဲပေရှင်နေမှာစိုးတာကြောင့်ပါဥပမာကြားလေးတို့ကျွန်တော်အင်းကြီးနဲ့ချိန်နှင်းလာတောင်းကြတဲ့ကိစ္စမျိုး ကျွန်တော်နဲ့ရွှေလီ join လှဖေးဆိုင်ကကိုမြအောင်တို့တွေ့တာမျိုးကျွန်တော်ကိုတောင်းသားစကန်လိန်ခေါ်သွားတာကိုတိတိကျကျနဲ့လိုက်သွားခဲ့တာတွေကိုတော့ပြောမနေတော့ပါဘူးကျွန်တော်မှာလက်ရှိအချိန်နေရလှုပ်ချင်နေတဲ့ဆန်တာဖြစ်ချင်နေတဲ့ဆန်တာနှစ်ခုပဲရှိပါတယ်တစ်ကကျွန်တော်ညီရဲ့အတက်ကိုကဲပြီးအင်ကိုပြန်ခေါ်လာခြင်းနဲ့နှစ်ကကျန်တဲ့ကလေးတွေအားလုံးကိုကဲပြီးသူတို့အင်တွေကိုပို့ပေးချင်တာပဲခဏလေးနေပြီးတော့တက်ချက်ကြီးပြန်လာပြီးတော့ကျွန်တော်ကိုပူကြီးမြင်တော်စီခေါ်သွားပါတယ် ဦးကြီးကကျွန်တော်ကိုအိမ်ပြန်နှားလိုက်ပါမနှက်ပြမနှားခုနှစ်နာရီအကြာတော့တက်ကိုထရင်ဖို့ပါဒီခဏိစ်စ်တဲ့ဆရာကြီးနဲ့ထ้ายိုက်တွေးလိုက်ပါသူနဲ့ပဲဆက်အလုပ်လုပ်ကြပါလိုးမှားလိုက်ပါတယ်ကျွန်တော်တက်ကားထွက်လာခဲ့ပြီးကျုံပေက26ပြည်လန်းတိုင်းလမ်းလျှောက်ပြီးအင်ကိုပြန်လာခဲ့ပါတယ်တဏီကုံထိုင်နေရတာအညောင်းပြေးသွားတာပေါ့ညပိုင်းမှာညီညီကျော်အင်ကိုရောက်လာပါသေးတယ်သူပြောထားတဲ့ကိစ္စတက်မှာအကူညီတောင်းပြသေးလာတဲ့ကျွန်တော်ကစိတ်ကျော်ရေးတော်မပြီးသေးဘူး ဒီကိစ္စမပြောရသေးဘူးဆိုတော့သူကကျွန်တော်ပြောတဲ့အစီအစဉ်ကိုပြောပြအောင်တော့ပြောကြည့်စမ်းပါဗျာ။တို့ဘက်ကအစီအစဉ်တစ်ခုခုများထွက်လာမလားလို့ပါ။အနည်းဆုံးတော့ဒီကိစ္စအပေါ်တို့ဘယ်လိုသဘောထားတယ်ဆိုတာတော့သိလာရမှာပဲ။ညီညီကျော်လည်းခဏထိုင်ပြီးတော့ကျွန်တော်နားရအောင်ဆိုပြီးစောစောစီစီပြန်သွားပါတယ်။25ရက်2လ192ရက်နေမနက်9:00နာရီမှာကျွန်တော်ထောက်လိုင်းကြီးတိတ်ကိတ်ကိုတည်ရင်ပို့လိုက်ပါတယ်။တက်တယ်။ကျွန်တော်ကထိုင်ကုန်းတစ်လုံးနဲ့ထိုင်ခိုင်းထားပြီး ကျွန်တော်ကိုစစ်တဲ့တက်တကြီးကဖင်လဲကောင်းလဲလုပ်နေတာမနက်7:00နာရီထိုးမှစကြောကြီးစဖြစ်ပါဗျာကျွန်တော်ကကကြည့်တော့တာဖင်လဲကောင်းလဲလို့ပြောနေတာပါသူရဲ့နေစင်တော်ဝင်ကလည်းရှိနေ ਉ မှာလေ7:00နာရီထိုးတော့စတဲ့သူကဗိုက်စာပြီးထမင်းစားမယ်တဲ့ကျွန်တော်ကလည်းထမင်းပြန်စားခြင်းစားနေ့လယ်10:00နာရီသတင်းပြောင်းဖို့ပါတဲ့ကျွန်တော်ကနေ့လယ်စာကိုမနီကလက်ဖေးဆိုင်မှာပဲကြီးစာပြေးလိုက်ပါဗျာ7:00နာရီ45မိနစ်မှတက်ထဲပြန်ရောက်ပါဗျာ ၄နှစ်တနားရီမှာဆက်ဆက်လိုက်တာညနေ၅နာရီမှာနားရတယ်မပီးသေးပါဘူးဒီနေ့တော့စစ်တဲ့တက်ချက်ကြီးကသူ့သဘောနဲ့သူပြန်လွှတ်လိုက်ပါတယ်အစိုးကြီးခရေကအမိန့်ခံမိတာနေမှာပေါ့၃၀အတိုင်းနောက်တနေ့မနက်9နာရီတက်ကိုတင်ပြပို့ပါတယ်26ရက်2လ1992ရက်နေ့မနက်ရောက်တော့ကျွန်တော်ရောက်တာ9နာရီအလုစားလုပ်ဖြစ်တာကမနက်9နာရီ17နာရီလောက်မှာစစ်ကြောရီပြီးတော့ပါတယ်ကျွန်တော်ကိုထိုင်ခိုင်းထားပြီ စစ်ချအရွက်တွေကိုဗูကြီးစီသွားပြပါဗါတယ်စစ်တဲ့သူကကျွန်တော်စီပြန်လာပြီးစစ်ချကိုဗูကြီးချက်ချင်းဖတ်ကြည့်နေတယ်လိုအပ်တာတွေမှတ်ချက်ပြီးရင်ထပ်မင်းနိုင်အောင်လို့နေ့လယ်တနားရက်ရေအရောက်ပြန်လာခဲ့ပါဆိုပြီးပြန်လွှတ်လိုက်ပါတယ်အချိန်ရတာနဲ့စပိန်နဲ့အိမ်ပြန်ထမင်းစားခွင့်ရပါတယ်နေ့လယ်တနားရက်တက်ကိုပြန်ရောက်တော့ကျွန်တော်ကိုထိုင်းဆောင်ခိုင်းထားပါတယ်ညနေ6နာရီရောက်တော့မှဗูကြီးကအလုပ်များနေလို့စစ်ချက်တွေဖတ်လို့မပြီးသေးဘူးမနက်ဖြန်မနက်9နာရီမှာတင်လှပို့ပါ ကျွန်မပြန်လိုက်ပါပြီ။လူတက်ချက်ကြီးတယောက်ကလာပြောပါတယ်။ဒါနဲ့ကျွန်တော်အိမ်ပြန်လာခဲ့ပါဗါ။ညပိုင်းညီညီကျော်ရောက်လာပြီးတဖက်ကအချိန်နေတရပြီလားလို့လာမေးပါဗါ။ကျွန်တော်ကဘာမှမထူးကြသည့်အကြောင်းစစ်ချက်တွေကိုဖိုးကြီးမြင့်ထုံးဖတ်နေကြ။လူဝတ်တဲ့မက်ချက်တွေ ਨੇ သူစီကပြောင်းချလာပြီးဖတ်ပြီးအစ်စ်ခန့်ရအောင်မှာဖြစ်တဲ့အကြောင်းကျွန်တော်ကိုအချုပ်ခန်းထဲထည့်ပြီးမေးရမှဟုတ်တဲ့အတွက်အချိန်တွေတော့ကောင်းတယ်လို့ယူဆရမှဖြစ်ကြောပြောပြခဲ့ပါဗါ။ညီညီကျော်ကလည်း မနေ့လေးထောက်လိုက်ရတဲ့ကလက်တန့်ပြောင်းတယ်လို့နမည်ကြီးလို့ကျွန်တော်တို့သိပူနေခဲ့ကြတယ်။ယခုလိုကောင်းကောင်းမွန်မွန်စိတ်မေုံလောက်ဆိုရင်တော့အချိန်နေကောင်းတယ်လို့ယူဆရမှာဖြစ်ကြောင်းအခွင့်ရရရင်သူ့စီစဉ်ကိုတင်ပြပေးဖို့မမေ့စီစဉ်ချောင်းပြောလာပါတယ်။ကျွန်တော်ကလည်းစိတ်ချပါကျွန်တော်ပြောပြအောင်ကိုပြောကြည့်ပေးပါမယ်လို့ကတိပေးလိုက်ပါတယ်။28ရက်2လ192ရက်နေ့မနေ့ခုနှစ်နာရီတက်ကိုတရင်ပေါ်တော့ခဏဆောင်နေရပြီ။ ကျနားရီမှာဗိုလ်ကြီးမြထုန်နဲ့တွေ့ရပါတယ်သူကခမရရစစ်ချက်တွေကိုကျွန်တော်ဖတ်ပြီးတော့ပါ ಬಿ တော်တော်လေးပြည့်စုံပါတယ်ကျွန်တော်တတ်မှုကိုလည်းအချင်းချင်းပြီးတင်ပြပြီးပါ ಬಿ ဒါပေမဲ့ခမရတွားခဲ့တဲ့ခရီးလမ်းတစ်လျှောက်ခမရနဲ့တွေ့ခဲ့တဲ့သူတွေစကားပြောခဲ့တဲ့သူတွေကိုလူမျိုးအသားအရေအမောင်ပုံမှန်တရံကားအစမှတ်မိတမရအသေးစိတ်ထပ်ပြောပြီးပါအောင်နောက်တွားခဲ့တဲ့ခရီးလမ်းတစ်လျှောက်လမ်းချီနေတဲ့စခန်းတွေအစားအုံတွေရဲ့အနေအထားခမရတွေ့ခဲ့ရတဲ့လက်မှတ်တွေကြောင့် ဒီထက်ပိုပြီးအသေးစိတ်ကလေးပြောပြပေးပါဦး။ဆိုပြီးစီကျော်ကြီးတက်တက်ကြီးလက်ကိုကျွန်တော်ကိုထားအပ်လိုက်ပါဗါတယ်။အဲဒီနေ့ကတော့စစ်တဲ့သူကကျွန်တော်ပြောတာကိုဒီရေးနေရတဲ့အချိန်ကနေမိ군တွေမီပြီးရေးရတဲ့အချိန်ကြီးရောက်သွားပါဗါတယ်။ကျွန်တော်လဲမှမေ့သမ ्या အသေးစိတ်ကိုပြောပြလိုက်ပါဗါတယ်။ရေးရတဲ့သူကတော့တေးချင်းစော်ကိုနှမ်းရောပဲ။ဖြည့်ဆွစီကျော်ကြီးကိစ္စအားလုံးည9နာရီခွဲလောက်မှပြီးသွားပါဗါတယ်။ကျွန်တော်သတိထားမိတာတစ်ခုက ကျွန်တော်ကိုဆက်တဲ့အချိန်အစားကအဆုံးထိဘာနမိပြမိခုံးမမီးခဲ့သလိုဘာဖြစ်သွားမယ်ညာဖြစ်သွားမယ်ဘာလုလိုက်မယ်ညာလုလိုက်မယ်ဆိုတော့ခင်းချောက်စကားတစ်လုံးမှမကြခဲ့ရတာကိုပဲထုံဆန်အတိုင်းအိမ်ပြန်လို့ရပြီမနက်ဖြန်မနက်9နာရီတရင်ပို့ပါပဲပေါ့နောက်တနေ့28ရက်2လ1992ရက်နေ့မနက်9နာရီတက်ကိုရောက်လို့တရင်ပို့လိုက်တော့ဂိတ်ကတာဝန်မှုကခင်များကိုဘူကြီးမြင်တော်ဆောက်နေတယ်သူအခန်းကိုဓာတ်ရိုက်ဝင်သွားပြီးတွေးလိုက်ပါ ဒါနဲ့ကျွန်တော်ဝင်သွားတော့ဘူကြီးမြင့်တော်ကကျွန်တော်ကိုသူ့စွယ်ပယ်ရှိကထိုင်ကုန်းမှာအထိုင်ခိုင်းပြီးစစ်ချက်စာရွက်တွေပေါ်မှာစာရွက်တိုင်းကိုလက်မှတ်ထိုးခိုင်းပါတယ်။စာရွက်အလုံးအရွက်50လောက်ရှိပါမယ်။လက်မှတ်ထိုးတဲ့အလုပ်လုပ်နေတဲ့အချိန်မှာကျွန်တော်ကိုကော်ဖီမင်းတစ်ခွက်နဲ့ဧည့်ခံပါတယ်။အန်ဟိုးဘုကောင်းတာကမျိုးဝင်းနဲ့နောက်ဆုံးတွေ့ခဲ့တဲ့တော့ကလေကျွန်တော်ကိုဧည့်ခံတာကကော်ဖီမင်းနဲ့ပဲ။နှစ်ရက်သလုံးမှတောက်ခဲ့ရတဲ့ကော်ဖီအမျိုးအစားကစူပါအမျိုးအစား။ကျွန်တော်က Coffee ဆ so hey, ne ိုလုံးဝကြိုက်တာမဟုတ်ပဲတောက်ခဲ့ရတာလေ။ဇာရက်တွင်အားလုံးလက်မှတ်ထုတ်ပြီးတော့ဘူဂျီမြင့်ထွန်းကလက်မှတ်တွေကိုစစ်ဆေးရင်းနေကျွန်တော်ကိုခင်မားမလို့မယ်စိတ်ကူးတလဲတဲ့။ကျွန်တော်ကကျွန်တော်အနေနဲ့ကတော့သူတို့အစီအစဉ်အတိုင်းမိဘတွေခေါ်ပြီးပြန်တက်သွားခြင်း ਨੇ ။ဘူဂျီတို့ကကျွန်တော်ကိုမခေါ်စစ်ရှင်တလဲ။မခေါ်ရင်ကောင်းမဲ့လုထက်မလာတလဲ။လိုမေးလိုက်တော့ဘူဂျီမြင့်ထွန်းကဟိုးစကားကလေးကကျွန်တော်တို့ကခင်မားကိုအတူခိုင်းခဲ့တာမဟုတ်ဘူး။ခင်မားသဘောနဲ့ခင်မားတွားခဲ့တာ။ အခုလေကျွန်တော်တို့ကခမည်းကိုသွားပါမသွားပါနဲ့လို့ဘာမှမပြောချင်ဘူး။ဘာပဲလှုပ်လှုပ်ခမည်းကိုပိုင်ဆုံးဖြတ်ချက်နဲ့ခမည်းလှုပ်ပါ။ဖြစ်လာတဲ့အကျိုးဆက်တွေအလုံးဟာလေခမည်းရည်တာဝန်ပဲ။တရားဥပဒေနဲ့ညီစွလာတဲ့ဆိုရင်တော့ကျွန်တော်တို့ကအေးအေးယူဝင်ရင်းနေမှာတော့မဟုတ်ပါဘူးလို့ပြောပါရဲ။ကျွန်တော်ကဟုတ်ကဲ့ဘိုးကြီးပြောတာကိုကျွန်တော်သဘောပေါက်ပါဗါတယ်။ကျွန်တော်ကို့စီစဉ်တဲ့ကိုကိုဆုံးဖြတ်ချက်နဲ့ကိုတာဝန်ယူပြီးလုပ်ပါမယ်။ဒါပေမဲ့ဂျေဆုပြုတ်ပြီးကျွန်တော်ကိုမိခွန်းလေးတစ်ခုမိခွန်းပေးစေချင်ပါလား။ အရေးကြီးလို့သိချင်တာပါ။ "now အကူကြီးတခုလဲတောင်းချင်ပါတယ်"။အကူကြီးတောင်းတယ်ဆိုတာကဆွေးနွေးကြည့်တဲ့သဘောပါ။ဆိုတော့သူကဘာစကားမှပြန်မပြောပဲကျွန်တော်ကိုကြည်နေပါဗါတယ်။သဘောကတော့ကျွန်တော်ခွင့်တောင်းတာကိုသူလက်မခံဘူးဆိုတဲ့သဘောပဲ။ဒါပေမဲ့သူကငြင်းဆိုတာလဲမဟုတ်ဘူးလေ။ကျွန်တော်ပြောမယ်ဆိုတာကိုတော့နားထောင်ချင်တဲ့ပုံစံရှိပါဗါ။ပြီးတော့ကျွန်တော်ကကျွန်တော်ကျောင်းသားစကန်းကိုရောက်တော့ကဟိုမှာကြားခဲ့ရတာတခုရှိပါဗါ။"ဘာလဲ"ဆိုတော့ တိုင်းရင်တာလက်နက်ไกအဖွဲစည်းတွေအလင်းဝင်လာရင်လက်ခံပြီးចောင်းသားအလင်းဝင်လာရင်တက်ကလက်မှတ်ဘူးဆိုတာ ਨੇ ပတ်သက်ပြီးသိချင်တာပါကျွန်တော်သိခဲ့ရ த လို့အဖမ်းခံထားရတဲ့ကလေးတွေရော့အဖမ်းမခံရတဲ့ကလေးတွေရော့အလင်းဝင်ကိစ္စနဲ့ပတ်သက်လာရင်ចောင်းသားအလင်းဝင်တာကိုတက်ကလက်မှတ်ဘူးတပ်ပြတယ်လို့យုံနေကြတာအဲ့ဒီកိစ္စကိုကျွန်တော်ဘယ်လိုပုံစံနဲ့တိတိကျကျသိနိုင်မလဲခမ្យဆိုတော့ពូជីမြင့်ធំကကျွန်တော်တို့နိုင်ငံတော်ញៃဝုတ်ပြည်ပြားမှုတိសោရီဖွះရတရားဝင်សួរရပါ ဘသူတွေလက်ခံခံမခံခံသဘောတူတူမတူတူတရားဝင်အစိုးရပါတရားဝင်အစိုးရတခုဟာကိုယ်စိတ်ထင်သလိုလူတွေကိုဖြောက်တက်နေလို့မရပါဘူးကျွန်တော်တို့တက်မှာလေစီကန်းတွေဥပဒေတွေလောက်ထုံးလုံနည်းတွေနဲ့အလုပ်လုပ်ကြရတာပါအဲ့ဒီတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ခမည်းတော်အရှက်ရှိတရားရှင်တယောက်နေနဲ့တရားဝင်ပြောလိုက်မယ်ဘသူမစိုးဘလို့အချိန်နေဘလို့အကြောင်းနေပဲဖြစ်ဖြစ်တော်ရင်စကန်းကထွက်လာပြီးကျွန်တော်တို့တက်မှာတော်စကန်းတခုခုစီကိုစက်တွေတင်ပို့ခဲ့လို့ရှိရင် အဲ့ဒီလူကအလင်းဝင်အဆင်တတ်မှတ်ပြီးမယ်။ကဲရှင်းတတ်ပြီလား။ဒါဟာတတ်မတော်ရဲ့ဟိုးရင်ကလေးကထားတဲ့သဘောသားပဲ။သူကကျွန်တော်နဲ့စကားစားဖြည့်ချင်တဲ့သဘောနဲ့ကဲမကြံသေးလဲလိုမေးပါရယ်။ဒါနဲ့ကျွန်တော်ကညီညီကျော်ကျွန်တော်ကိုပြောထားတဲ့ကေတင်းရဲ့အစီအစဉ်ကိုရှင်းပြပြီးဘူဂျီရိုတဲအနေနဲ့ဒီကိစ္စမှာတနည်းနည်းနဲ့အကူအညီပေးလို့ရမလားလိုမေးလိုက်တော့သူကခမည်းတော်ညီညီကျော်တို့က ကျွန်တော်တို့စီကဘာကိုမျှော်လင့်နေကြတာလဲခင်ဗျားတို့ကိုလက်နဲ့တက်ဆင်ပြေးဖို့လားခင်ဗျားတို့လုပ်ငန်းအထွက်ကွန်မန်ဒိုတွေထည့်ပြေးဖို့လားခင်ဗျားတို့ကိုကိုပြောတဲ့စကားပဲဆင်းရောက်သွားတယ်ဆိုတာရောစဉ်းစားမိရဲ့လားကျွန်တော်ကဘာသဘောနဲ့မှမဟုတ်ပါဘူးကျွန်တော်တို့ကဂျင်းနေချက်တွေရောက်နေတဲ့ကလေးတွေအတွက်ပြောမိတာပါသူတို့ကိုကယ်တင်တာတတ်တတ်ပါဆိုတော့ပူကြီးမြင့်ထွန်းကကျွန်တော်တို့တတ်မတော်နေတဲ့ဒီကိစ္စတစ်ခုလုံးမှာဘာမှဝင်ရောက်ပတ်သက်စရာအကြောင်းမရှိပါဘူး ကျွန်တော်တို့ကမြို့ပေါ်မှာလူတစ်ယောက်လောက်ထောင်နေထိုင်လိုက်ရင်ဘိုင်းအော်နေရတဲ့အဖွဲ့စည်းတွေနိုင်ငံကြီးတွေသတင်းဌာနတွေမလုပ်နေကြတာလေကျွန်တော်တို့တက်မတော်အဆူရအကိုဆန့်ကျင်ပြီးလက်နက်ကင်တိုက်နေတဲ့တပုံတွေတော်ထဲမှာအချင်းချင်းတက်ကြတာမြများတတ်လို့မြများတယ်လေကျွန်တော်တို့ကိုတိုက်မယ့်လူတွေလေကျွန်တော်တို့အတွက်အကျိုးရှိလေပဲခမရိုကတော့ခိုးသူသားညီကိုလေးဆိုတော့တမျိုးစင်းစားမှာပေါ့ဒါကလည်းကျွန်တော်တို့တက်မတော်အနေနဲ့ကုရှင်းစာပါတယ်ကုရှင်းစာလို့လေခမရိုကိုမတားဘူးအေးမຢູ່ဘူးတော်လောက်ပြီပေါ့ဗျာ เจนนาก็โกตะบ้อนเนี่ยกูลုံနိုင်တာလောက်ကြပါကျွန်တော်ထပ်ပြောမယ်တိတိကျကျနားထောင်ပါဒီကိစ္စတစ်ခုလုံးမှာကျွန်တော်တို့တက်မတော်ကဘာတစ်ခုမှဝင်ပြီပတ်သက်ဆရာအเจ้าမရှိဘူးတစ်ခုတော့ရှိတယ်ခမးဘာပဲလုံလုံဘယ်ကိုပဲတွတ်တွတ်ကျွန်တော်တို့ကိုအသိပေးထားတယ်ဆိုရင်ခမးကိုကျွန်တော်တို့အတိုင်းအတာတစ်ခုထိကိုင်ကြီးလို့ရနိုင်တယ်ခမးသဘောနဲ့ခမးလုံမယ်ကျွန်တော်တို့လည်းဘာမှမသိရဘူးဆိုရင်ကျွန်တော်တို့ကတိုက်တော့ခေါင်းရှုပ်ခံနေမှာမဟုတ်ဘူးဗျအလုံရှုပ်တဲ့သူကိုဖန်ထိန်ထားလိုက်မှာပဲဆိုပြီးရှေ့ရှေ့ဝေးဝေးပြောပြလိုက်ပါတယ် တဘောပောက်ပါပီဘူကြီးဘူကြီးတို့တဘောတာကိုတဘောပောက်တယ်လို့ကြီးစုလဲထင်ပါတယ်ဗျကျွန်တော်ညီဒုက္ခရောက်နေတဲ့အချိန်ကျွန်တော်တို့ဘာလို့ရမှန်းမသိဖြစ်နေတဲ့အချိန်မှာဘူကြီးတို့ဘက်ကလက်ရှိအချိန်နေတိုင်းပံပိုးကူညီခဲ့တာကိုပဲဝမ်းသာလာပါပြီကျွန်တော်ကတော့ကျွန်တော်ညီအတွက်ဆိုတာချင်းဒုက္ခရောက်နေကြတဲ့တခြားကလေးတွေအတွက်ပါဒီအလုပ်ကိုဆုံးခန်းတိုင်အောင်လုပ်ချင်ပါတယ်အဲ့ဒီတော့တိုးတွေကကလေးတွေရဲ့စားရီကို ꀡ ပြီးရန်ကုန်ဗကုနဲတာယာဝတီမြို့တွေကိုသွားရမှာဆိုတော့အဲ့ဒီမြို့တွေကနေမြေခံထောက်လိုင်းယူနေတဲ့ တွေ့ရကြုံအောင်မှမို့လို့အထင်မှအမြင်မှမဖြစ်အောင်ကျွန်တော်ရဲ့လှူဆောင်မှုတွေကိုဘုကြီးတို့စီမှာအတိပေးပြီးမှလှူတာဖြစ်တဲ့အကြောင်းထောက်ကန်စာသဘောမျိုးလေးတော့လုပ်ပေးလိုက်စေချင်ပါတယ်။ဆိုတော့ဘုကြီးမြင့်ထွန်းကကျွန်တော်တို့ထောက်လှမ်းရေးတပ်ကဘယ်သူ့ကိုမှထောက်ကန်စာပေးလိမ့်မရှိပါဘူး။ဘာကိစ္စပဲဖြစ်ဖြစ်ပေါ့။ဒါပေမဲ့ခမည်းတော်ကျွန်တော်တို့ဘာကူညီပေးနိုင်မယ်ဆိုတာအမှုကိုတင်ပြပြီးမေးပေးမယ်လေ။မင်းနဲ့ပြန်ပြန်လာခဲ့ပေါ့လို့ပြောပါရဲကျွန်တော်ကမလွတ်ပါနဲ့ဘုကြီးဟာ ကျွန်တော်မင်းလေးပြန်ရောက်နေတာတပန်နိဘရှိသွားပြီရန်ကုန်ပဲခူးတာယာဝတီထ í သွားရအောင်မှာတခါမိဘတွေခေါ်ပြီးသူတို့စကမ်းကိုတလှအတွင်းအရောက်ပြန်သွားရအောင်မှာမှုပါဖြစ်နိုင်ရင်အခုချက်ချင်းမေးပေးစေချင်ပါတယ်ဆိုတော့ပူကြီးမြင့်ထောင်းကဒါဆိုခဏထိုင်အောင်ကျွန်တော်ခုပြန်လာခဲ့မယ်ဆိုပြီးတက်မှုရုံခန်းရှိရာကိုထားသွားလိုက်ပါတယ်၅မိနစ်လောက်ကြာတော့ပြန်ရောက်လာပါတယ်ကျွန်တော်ကိုစကြိုကြီးလှုပ်ဆိုင်ကကျွန်တော်ထုတ်ပြတာလို့တက်မှုထံတင်ပြထားတယ်တော်ရဲကကလေးတွေရဲ့ မိဘတွေစီရေးပြလိုက်တဲ့စာ၆ဆောင်ကိုယူလာပြီးကျွန်တော်လက်ထဲကိုပြန်ပေးရင်တမူးကมาလိုက်တယ်ရောက်တဲ့မြို့မှာတာဝန်ရှိတဲ့သူနဲ့တွေ့ရင်နှုတ်နဲ့ပဲရှင်းပြပါကျွန်တော်တို့တက်ကဘာဆောင်ရဲ့စာရမ်းမှာခင်ဗျားကိုမပေးနိုင်ပါဘူးတဲ့ကျွန်တော်တို့တက်ကိုအကြောင်းကြားထားတယ်အတိပေးထားတယ်ခွင့်ပြုလို့ဒီလို့ကိုဆက်လုပ်တာပါဆိုတဲ့အကြောင်းကိုပဇန့်နဲ့ပဲရှင်းပြပါဒါပေမဲ့ကျွန်တော်တို့ကခိုင်းနေလို့တော့ဘ누구ကမှမပြောပါနဲ့တကယ်လို့ခင်ဗျားကိုမေးမြန်းလာတဲ့သူကခင်ဗျားပြောတာရှင်းပြတာကိုမယုံရင်လက်မှတ်ခံရင် ဟုတ်ပြီမာကျွန်တော်ဖုန်းနံပါတ်နှစ်ခုခင်ဗျားရေးမှတ်ထားလိုက်ပါအဲ့ဒီဖုန်းတွေကိုဆက်ပြီးစုံစမ်းလိုက်ပါလို့ပြောလိုက်ပါကျန်တာကျွန်တော်ဆက်ရှင်းပေးပါမယ်နောက်တစ်ခွခင်ဗျားပြန်လာရင်ကျွန်တော်ကိုလာဆက်တွေ့ပါခင်ဗျားထွက်ခိုင်းနေတိုင်းလေကျွန်တော်ကိုတရင်ပို့ပြီးမှတော့ပါဘယ်မိဘတွေခင်ဗျားနဲ့လိုက်မဲဆိုတာကျွန်တော်သိချင်တယ်သူတို့နဲ့လည်းတွေ့ချင်တယ်ကဲခင်ဗျားသွားနိုင်ပါပြီခင်ဗျားရော့ခင်ဗျားညီရော့ကန့်ကောက်ကြပါစီဗျာလို့ပြောပြီးနှုတ်ဆက်လိုက်ပါတယ်ကျွန်တော်က တခြားဂျန်နဲ့ကလေး80လောက်တော့လဲဆူတောင်းပြပါဗျာလို့ပြောခဲ့လိုက်ပါတယ်ကြယ်ထောက်လိုက်ရင်းနဲ့အလို့ကိစ္စတစ်ပိုင်းတော့ပြက်ပြီသူတို့သဘောဒါသူတို့ရက်တီချက်ကိုလည်းရှင်းရှင်းလင်းလင်းသိရပြီမားဆက်လုပ်မယ်ဆိုတာတိတိကျကျစုံဖြတ်ရတော့မယ်မစုံဖြတ်ခင်ကျွန်တော်စိတ်ထဲမှာလှုပ်သိမ့်နေလို့ထင်တဲ့ကိစ္စတစ်ခုကိုပြည့်ပြတ်အောင်လုပ်ရအောင်မယ်ကျွန်တော်လူတယောက်နဲ့တွေ့ရအောင်မယ်စကားပြောရအောင်မယ်အစောကတည်းကသူနဲ့တွေ့နေနေတာသူကတက်ကြည်ကြီးဟောင်းဦးအောင်စန်း ကအရင်တုန်းကမြင့်မှတ်တင်ဦးလို့လူတွေများခဲ့တဲ့ဗိုလ်မှူးချုပ်တင်ဦးတက်မတော်ထောင်းလိုက်ရင်ညင်ကြိုင်းမူချုပ်လုပ်နေတုန်းကမန္တလေးထောင်းလိုက်တဲ့မှာတာဝန်ထမ်းခဲ့တာကျွန်တော်စီကဗီဒီယိုဆက်နဲ့၅ကြည်ရင်နဲ့သူ့မိသားစုနဲ့ကျွန်တော်မိသားစုတို့ယင်းတန်းရင်းတွေလိုယင်းနေခဲ့ကြတာ1983ခုနှစ်မှာသူတို့တက်ကလူတွေအားလုံးအနာပိတဲ့သူပြီးခြေလင်တက်ပြန်ပိုးတဲ့သူပို့အလုအယက်ရတဲ့အချိန်တုန်းကတက်ကအနာယူခဲ့တဲ့သူအဲ့ဒီကလေးကကားကြောင်ဝဲလုပ်နေတဲ့သူအေးစေးစေးတမား တကယ်အရေးချင်းရှိတဲ့သူသူနေတာကထောက်လိုက်ရတဲ့အရှိဗတ်နားမှာဒီတော့ကျွန်တော်အိမ်မပြန်ခင်သူ့အိမ်ကိုအရင်သွားလိုက်ပါတယ်ကျွန်တော်သူ့အိမ်ရှေ့ရောက်တော့သူကအပြစ်သွားရောမဲ့ဆက်စဲဒါနဲ့အေးစေးစေးစကားပြောရအောင်သူ့ကိုခေါ်ပြီးသူ့အိမ်နားကလူရှင်းနေတဲ့လှပေးဆိုင်လေးတစ်ခုမှာဝင်ထိုင်လိုက်ကြပါတယ်ပြီးတော့ကျွန်တော်ကညီကြီးရဲ့အဖြစ်အပျက်ကိုအချင်းချင်းပြပြောပြလိုက်ပါတယ်ပြီးတော့မှကဲအကိုကြီးကျွန်တော်ဘာဆက်လုပ်ရမလဲလုံမေးလိုက်ပါတယ် ဦးအောင်ဆန်းကညီလေးမင်းကိုညီကြီးက1980ခုနှစ်မှာထောက်လိုင်းတက်တဲ့ကိုအကိုကြီးကစီယုံလို့ရောက်ခဲ့တာလို့ပြောလိုက်တယ်ပေါ့လို့မေးပါတယ်ကျွန်တော်ကကျွန်တော်ကိုပြောလိုက်တာမဟုတ်ဘူး။သူအစ်စ်ခံရတဲ့ချိန်မှာထွက်ချက်ပေးထားတာကိုသိခဲ့ရတာဆိုတော့ဦးအောင်ဆန်းကညီလေးအကိုကြီးကဆက်တက်ကအနားယူလာတာတက်ဆိုတဲ့နေရာမှာတော့ထောက်လိုင်းတက်ကအနားယူလာတာလို့ကတက်တယ်။မရှိနေနေမနေနေစီကန်းနေနေရတာက အကူကတက်ကတော့ထွက်ခဲ့ပါပြီ။တက် theme မနေတော့ကဘာရီလုတ်ခေရရတယ်။ညာရီလုတ်ခေရရပါတယ်ဆိုပြီးရှောက်ပြောလို့မရဘူးလေ။ညီညီပြောလိုက်တာကသူ့သဘောနဲ့သူပြောတာ။အကူကြီးကဟုတ်ပါတယ်လို့လဲပြောခွင့်မရှိသလိုမဟုတ်ပါဘူးလို့လဲပြောခွင့်မရှိဘူး။တက်နဲ့ပတ်သက်ပြီးပြောလိုက်ရင်တက်ရဲ့လုပ်ငန်းမှာဝင်ပြီးစဖက်ရာကြာသွားလိမ့်မယ်။အဲဒီတော့အကူကြီးမင်းကိုတစ်ချက်ပြောမယ်။တဲ့ညီညီပြောတာကိုခေါင်းထဲမှာထည့်မထားပါနဲ့။နင့်မင်းတော်လေးကိုနောက်တစ်ခေါက်တွားเสียရမှာမလို့ဘူး။ ဘာဖြစ်လို့လဲဆိုတော့လက်ရှိအချိန်นี้မှာနှစ်ဖက်စလုံးကမင်းကိုအသုံးချနေကြတာမင်းဘသူ့ကိုမှမယုံပါနဲ့တော်သေးကောင်တွေကသတို့မလို့နိုင်တာကိုမင်းလှုပ်ပြီးအောင်မင်းကိုအွက်ဆင်ပြီးအသုံးချလိုက်တာပဲမြို့ပေါ်ကလူတွေကလည်းသတို့မရောဘူးလို့အိမ်မက်တောင်မမတ်နိုင်တဲ့နေရာဒေသတွေကိုမင်းရောက်ခဲ့တယ်။မင်းစီကနေပြီးအချိန်တွေသိရမယ်နေမီတွေအကြောင်းသိရမယ်မင်းကြိုးစားလို့နောက်ထပ်လူတွေထက်လွတ်လာရင်လွတ်လာသလောက်တည်ရင်တွေထက်ရမယ်။သတို့မအမျက်ထွက်မယ်။နောက်ဆုံးတနေ့သတို့လူ့ဘတွေပြေးသွားပြီး မင်းစီကဘာမှရလာစရာမရှိတော့ဘူး။နောက်ထပ်ထွက်လာစရာမရှိတော့ဘူးဆိုရင်တော်တဲ့ကောင်တွေကမင်းကိုအကြံတခုခုပြပြီးရှင်းမဖြစ်ပါဘူးလို့မပြောနိုင်တဲ့လို့တပုံနဲ့ဆက်တွေ့တဲ့ပြမှုနဲ့မင်းထောင်ထဲသွားမနေရပါဘူးလို့ဘယ်သူမှအမှန်မခံနိုင်ဘူး။အဲ့ဒီတော့အခုနကအကိုကြီးပြောခဲ့သလိုပဲမင်းတော်တဲ့ကိုနောက်တစ်ခေါက်ထ ắt သွားစရာမလိုဘူး။ကလေးတွေရဲ့စာတွေကိုတို့တို့မိဘတွေလက်ထဲကိုထည့်လိုက်။တို့တို့သွားရမယ့်လမ်းကြောင်းကိုပြောပြလိုက်။သွားချင်တဲ့သူသွားမသွားချင်တဲ့သူနေ မင်းကတော့ထောက်လိုင်းကြီးကခွင့်မပြုလို့မလာနိုင်တော့ဘူးလို့အကြောင်းကြားလိုက်။အဲ့ဒါအကောင်းဆုံးပဲ။မင်းလိုလူမျိုးတွေကြောင့်အကိုကြီးကြားဘူးတယ်။ပွဲသိမ့်မှာဘာမှမရကြပဲဈာညက်သွားတာကြီးပဲ။ကျွန်တော်ကအဆကရေကကျွန်တော်စကန်းကိုရောက်မသွားမိခဲ့ရင်တော့ညီညီတစ်ခုခုဖြစ်သွားတယ်ဆိုရင်တော့ကျွန်တော်လည်းမတတ်နိုင်ပါလေ။လက်ရှိကတော့ကျွန်တော်ပြန်မသွားလို့ညီညီအသက်ခံရတယ်ဆိုရင်ညီကြီးကိုကျွန်တော်တက်လိုက်လို့ဖြစ်သွားမှာပေါ့။လူပြောလိုက်တော့ဦးအောင်စန်းကမင်းစဉ်းစားလေ မင်းဆုံးဖြတ်ပေါ့မင်းကအကိ松松ုကြီးတယောက်ကိုသဘောထားပြီးလာမေးလို့လာတိုင်းမင်းလို့ငါကငါ့အမြင်ငါတိတာငါစင်သားမိတာကိုပြောပြတာပဲငါကတော့ဆုံຊုံပြေးသားလူတယောက်အတွက်အကျိုးမရှိပဲနောက်ထပ်တယောက်ဆုံຊုံမသွားစေချင်လို့ပြောတာကျန်တာမင်းစင်သားပြီးဆုံးဖြတ်ပါအကျိုးရှိတယ်ထင်ရင်မင်းကြိုက်တာလုပ်ပေါ့ဒါနဲ့ကျွန်တော်လဲစင်သားအောင်မယ့်အကိုကြီးအားကျွန်တော်ချက်ချင်းကြီးတော့ဘာမှမဆုံးဖြတ်နိုင်သေးဘူးဆိုပြီးလက်ပြေးဖို့ရှင်တော့ဦးအောင်စန်းကလက်ပြေးဖို့ကိုတို့ရှင်းမယ်ဆိုပြီးတော့ ကျတော့ကိုပြန်လှောက်လိုက်ပါရယ်အမှန်ကတော့ကျွန်တော်ဆုံးဖြတ်ချက်ချပြီးသားပါဘယ်အလျှော့ပေးလို့ဖြစ်မှာလဲအကျိုးရှိမဲလို့ကျွန်တော်ကယုံကြည်တယ်လေကျွန်တော်ကြောင့်တော့ညီညီမသိစေရဘူး तू ਨੇ ဆက်နွယ်ပြီးရှိနေတဲ့ကလေးတွေမသိဘူးလေလောက်ရဦးမှာလေနေ့လေဆတဲ့နှစ်နှစ်လောက်မှအင်ကိုပြန်ရောက်ပါတယ်လန်30ကကျွန်တော်တို့အိမ်အရှေ့ဘက်နှစ်လਾਂကျော်မှနေတဲ့ညီညီကျော်တို့အိမ်ကိုကျွန်တော်သွားလိုက်တော့ညီညီကျော်နဲ့အတူရှိနေတဲ့ကိုဇော်ရဲ့ဆိုတဲ့သူနဲ့ညီညီကျော်ကမိတ်ဆက်ပေးပါတယ် သူကထုံအောင်ကြော်ရည်ညီးတဲ့တွေ့ရတာစိတ်မကောင်းလိုက်တာသူကိုယ်တော့သူ့အကူအသက်ခံရပြီးပြီဆိုတာတိတိကျကျမပြောဖြစ်သေးဘူးသူကသူ့အကူကိုကဲဖို့ကြိစားတအားစိတ်ထက်တန်နေတာညီညီကျော်ပြောတဲ့အစီအစဉ်သာဖြစ်မယ်ဆိုရင်သူကိုယ်တိုင်းလဲလိုက်မယ်နောက်ထပ်သူ့အပေါင်းအသင်းတွေလည်းရှိသေးတယ်တဲ့လူကလည်းလူငယ်လေးအကူကိုလည်းတော်တော်လေးစားပြီးတော်တော်ချစ်တဲ့ပုံစံရှိပါတယ်ကျွန်တော်တို့ကအေးအေးဆေးဆေးစကားပြောနေကြတာကိုတော့သူကအမလို့အမရဖြစ်နေတာ ကေနောသူ့ကိုသူ့အကူအတောင်းဘယ်လိုပြောထွက်တော့မှာလဲသူအလောကြီးလို့ဆိုပြီးထွက်သွားတော့မှညီညီကျော်ကိုဗိုလ်ကြီးမြင့်ထွန်းပြောလိုက်တဲ့ဇာတ်ရည်ကိုပြပြလိုက်ပါတယ်သူလည်းစိတ်တည့်တော်တော်ကြားသွားတဲ့ပုံပဲတကတခုခုတော့စီစဉ်มาပဲလို့သူကတွတ်ထားတာသူကကျွန်တော်ကိုအင်းပေါ့လေမတက်နိုင်မှာလဲကိုမောင်သွားတဲ့အချိန်ဤတခုကိုပဲစောင့်ကြည့်ပြီးအကောင်းဆုံးကိုမျှော်လင့်ရတော့မှာပေါ့ဒီလိုနဲ့ပဲစီစဉ်စရာရှိတာစီစဉ်ပြီးတော့3ရက်3လ1992ရက်နေ့ ညနေ3:55မိနစ်မှာမန္တလေးဘုရားကြီးကထွက်တဲ့ရထားနဲ့ရန်ကုန်ကိုတငယ်ချင်းကုကူနိုင်တဲ့အတူထွက်လာခဲ့ကြပါတော့တယ်။အခုဖပြပြေးခဲ့တာကတော့ဇေယျာမောင်မောင်ရွှေကားဝဲရည်တာတာတဲ့။ကျွန်တော်သိတော့ခက်တဲ့ဟင်းတာကုတောင်ပုံမြင့်ဆိုတဲ့ဆောက်လေးရဲ့အပိုင်း၆ပဲဖြစ်ပါတယ်ရှင်။ကြံပိုင်းစများကိုလည်းဆက်လက်တင်ဆက်ပေးမှာဖြစ်လို့ Audio Parks Channel ကိုလည်း Like နဲ့ Subscribe လုပ်ထားခဲ့ဖို့မမေ့ပါနဲ့နော်။ Audio Book လေးတွေများထောင်းရင်ဘဝမောတွေပြပြပီး 大家的听力，晚上九八之前。